မရဘူရမျိုးမင်္ဂလာတိုက်ဟောင်းကျေးဇူးတော်ရှင်အက္ခမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီး28ရက်6လ62ခုနေ့တွင်ဟောကြားတော်မူသောကိလေသာစင်ယံသစ္စာညာကိစ္စညာကတ္တညာတရားတော်တရားရဲ့ငါ့ဝါရှင်တို့ရေးကြည့်ဆုံးချက်ပြီနော်ဟုတ်တရားပါလေသစ္စာတရားဆိုတော့စာမောင်ငယ်ရေးကြည့်ဆုံးတရားမှန်ပါပါသူမပါဘဲနဲ့တရားတော်မဖြစ်နော်တောတဗံတရားကံကိုအနာဝါယံကံဖြစ်နေပါဘူးအဲနဲ့တရားတော်ဖြင့်ယနေ့တော့သူရိချာချာသိရအောင်ဘုရားသခင်ကိုယ်တော်မြတ်ကြီးဟာသူတောတဗံဒီမဲ့ပုဂ္ဂိုလ်ကိုဘယ်ကြပြီးခေါ်လိုက်ရှိတော့ဆိုလို့ရှိရင်ဖြင့်ရှိရယဉ်ကျေးတော့မောင်းနိုင်ဒါနကထာကိုခေါ်လိုက်မှန်ပါဒါနကထာကိုခေါ်လိုက်ဆိုဒါနဆိုတော့ဟေးဒီချမ်းသာနဲ့ချမ်းသာပေးစေနိုင်တယ်ကွာဒီပြည့်နဲ့ပြည့်သက်ရှိပြီးတော့ကွာဒီချမ်းသာနေတဲ့ပုဂ္ဂိုလ်ရဲ့နတ်တွေကြီးလူတွေကြီးကွာဒါနကောင်းကြောင်းကြီးပဲဘုရားရှင်ဂရမေကြီးကဥပါလိကိုခေါ်ပါတယ်နော်နောက်ကဘုရားနာကြီးမတော်သေးဘူးကွအသက်ရှင်ရင်းကြောင်းရတဲ့သီလကရှိသေးတယ်ကွဆိုပြီးသီလကမှွန်တင်ပြီးကြတာမောင်းနေခေါ်တယ်မှန်ပါဘယ်နှချက်ရှိတယ်နှချက်ရှိသွားပြီနော်အဲ့ဒီသီလကဒါနတော်ကြောင့်ဟေးနတ်ပြည်မှာဘုံကြီးပေါက်ပြီးကြလားပရိသင်လေးဆွတ်စားပြီးကြလားပြောရင်လို့ပြောပါခြင်းလို့ပါရတယ်ကွဆိုပြီးနတ်ပြည်ကောင်းကြောင်းခေါ်လိုက်နတ်ပြည်ကောင်းကောင်းဟောလိုက်ပြီးတော့မှဘုရားခင်ကရမေကြီးပြီဘယ်လိုပြောရအောင်ဆိုတော့မှဟောကြားရည်ကြားလို့ဆိုလို့ရှိရင်ကွာတဲ့အယုတ်တရားတွေပဲကွာအညစ်အကြေးတရားတွေပဲကွာဆိုပြီးကြလာစောပြအောင်ဟောတယ်မှန်ပါဘာကြောင့်လဲဆိုတော့နတ်ပြည်ကောင်းကောင်းဟောလိုက်တဲ့ခါကျတော့ရောဂါတွေကျတော့မောရီကြွာပြီးကြလာလာတော့ဒီကြေးတွေထူးမလားဘူးအဲ့ဒီချိန်ကြတော့မှသူဘာဟောတော့ဆိုတော့ဒါသူဟောစံတော့မှတ်ကြစမ်းပါဥပါရှင်တော့ဗုဒ္ဓနာဟောပြီးဒီကဟောတရားဟောပြီးနတ်ပြည်ကောင်းကြောင်းဟောလိုက်နတ်ပြည်ကောင်းကြောင်းဟောပြီးတော့မားတဲ့တရားတွေကနိက္ခမရထားဆိုပြီးကြလာဒီဟာတွေမှဆွတ်ဖို့ကိုတခါဟောရတယ်မောင်းနေမောင်းကတရားဟောစံတော့ဘုရားရှင်ရဲ့တရားဓမ္မတွေသိချာမှတ်ပါအဲ့ဒီလိုဟောပြီးကာရဏတိကောင်းကောင်းနေဟောပြီးပါအဲ့ဒီကာမဂုဏ်အပြစ်တွေမျက်မြင်မှာခံစားရတဲ့လူပြည်မှာခံစားရတဲ့ကာမဂုဏ်အပြစ်တွေကိုတခါဟောရတယ်ဘယ်နှယောက်ကိုပေါ်ဒါတွေကောင်းတာဟောပြီးဒါတွေအပြစ်သက်မှာတယ်လို့ခါဆက်ဟောပြန်တော့ခင်ဗျာတဲ့ဓမ္မမနာဒိဋ္ဌိတွေမောင်းနေငေါ့မို့ပါပါဘာနဲ့ကံဟောလိုက်ဒီလိုကံဟောလိုက်နတ်ပြည်ကြောင့်ဟောလိုက်တဲ့အခါကျတော့ဘုရားဓမ္မတွေသိတဲ့အချိန်မင်းတဲ့လောက်ကိုကောင်းပါလားတင်းနေရကြပါလားရကျိုးစားမှပါပဲတို့ရအောင်ဓမ္မတို့ခံစားမှပဲဆိုတော့တဏှာတွေမာနတွေဒိဋ္ဌိတွေကြွလာပါပါအဲ့ဒီကြွလာတဲ့အချိန်ကျတော့ဘုရားရှင်ဂရုမေကြီးကကာဘာနာအာရိနဝကထာဆိုပြီးကြတာကာမဂုဏ်တို့အပြစ်ကိုခေါ်လိုက်မနက်နေ့ပြန်ကြားတဲ့လူပြည်မှာလူစိတ်ရင်ခံစားရဆိုတာကွာတဲ့ဘယ်လိုမှရှိပါလဲနွားကနေတဲ့ယောက်ျားဆရာတော်ကြီးရှိအဲ့ဒီနံခိုးတော်ကသွားတယ်ကွာသွားတဲ့ခါကျလိုက်ချင်းဖြင့်တဲ့ဒီခိုးကြီးကားလို့ဆိုလို့ရှိရင်ဖြင့်ကြားမလားလို့အနာကစောင့်တဲ့အခါမန္တောရဲ့ကြားနဲ့တပည့်သားကြီးကအယိုးတွေကြည့်တယ်အသားတွေအကုန်ယူလိုက်ပြီးအယိုးတွေဖြစ်ပြီးပြက်လိုက်တဲ့အခါကြားလို့ရှိရင်ဖြင့်တဲ့ဒီခွဲစီပြက်လိုက်တာပါပဲဒီယိုးကိုခွဲရရက်တကွာခွဲရရက်တဲ့အခါကြားလို့ရှိရင်ဝါပါမလားလို့မေးရင်မောင်းနေမင်းဖြစ်ပါဝါပါအဲကာမဂုဏ်ဆိုတာကွာတဲ့မောတာပဲဖတ်တင်တာပါပဲတော့ဝါတာမျိုးမဟုတ်ပါဘူးသာနာသမီးနဲ့ဆွေးနွေးမျိုးနဲ့ကျော်ရွှင်တယ်ဆိုတာမျိုးကခဏလေးဖွေးမဲယူတရားဓမ္မတွေပြည့်လိုက်ကြလေလျာနဲ့ရက်ပြီးတကားတော့ဝါရမဟုတ်ဖ ೇನೆ နေရတာမှန်ပါပါမောင်နှံဘယ်လိုနေရ
Wa. အားလုံးတရားတော်မှာလေခင်ဗျားတို့စိတ်ဝင်ခံစားပြီးဒီကရနေကြတဲ့ဗာခင်သမီးခင်ဆွေခင်မျိုးခင်ကမမခင်ကမတဲ့ခင်နဲ့ဒါရီဝရလေရှိရလားမရှိဘူးတဲ့ခေါင်းကပင်ပန်းရမြတယ်ဝရလို့မရှိဘူးမှန်ပါပါဘဝကြရပြန်ပန်းရမြတယ်ဝါတာပါဘုရားကိုကိုရင်းဒီတော်ပြီးကြရလာကြတာအခုချိန်ကြတော့ဟောပြန်မနာဖတ်တင်တာပဲသူတို့ခင်ရမရတာတော်ပြီးတမ်းပြီးတော့ဝါတယ်လို့ရှိရလားဟုတ်နော်ကိုရေကိုရေတန်ရဲနဲ့အယိုးကိုရဲရတယ်လို့ပါပဲမှန်ပါဘဝပဲနဲ့ပဲပြီးရသဘောကြရပါဘဝပဲနဲ့ကာရင်သုတ်တံကိုတွားလိုက်ရတာဒါကြောင့်ကွာတဲ့မင်းနဲ့နတ်ကြီးဆိုတာမကောင်းပါဘူးပြေမေရက်တယ်လို့ပါပဲတဲ့ဘာမှအသုံးမချပါဘူးဒါပြစ်တယ်ဗျာအပြစ်တွေပြလိုက်တယ်ဆိုတော့ကိုပေါ်တော့ရိမ့်မိပြီဩဒါတွေဟောမဲ့ဟောနေတာပါလားနောက်ဆုံးမိဖြစ်ချတာပါမှန်ပါတယ်ဒကာဓမ္မတို့ဘယ်လိုသဘောရောက်ဖြစ်ချလိုက်ဖြစ်ချလိုက်နော်ဖြစ်ချလိုက်တော့ခန္ဓာငါတရားနာတဲ့ပုဂ္ဂိုလ်တွေဘုရားရှင်မှာတရားနာတဲ့ပုဂ္ဂိုလ်တွေကအော်တယ်ဘာမှအသုံးမကျပါလားဆိုတော့ခန္ဓာငါပါရာတွေဟာညာနဲ့မှစင်မတော်စင်ပါဘူးသဘောကျရဲ့ဒါဖြင့်ဒီကံကဝန်သောဘာမှဆုံးမတော်မယ်ဆိုတဲ့စိတ်ကလေးကိုပေါ်မှာပေါ်လာအဲ့ပေါ်လာတဲ့အချိန်ကျတော့ကိုဘောရုကိုဝါရုကစဉ်းစားကိုဝန်နဲ့မှာပဲကိလေသာတွေဟာကျင့်စံတော့အဓိပ္ပာယ်မရောက်ဘူး။အဲ့ဒီအချိန်ကြလာတော့မှဘုရားရှင်ကိုရမေကြီးကသစ္စာညာ၊ကိစ္စညာ၊ကတ္တညာဟောရတယ်။ဟောရခါနဲ့ဒီညာဟောလို့မရဘူး။ရှင်းလား။ဒါပြဝန်းထဲမှာကိလေသာဖြူစင်တဲ့အချိန်မှာကိုယ်ကဘာဟောရလဲ။သစ္စာညာ၊ကိစ္စညာ၊ကတ္တညာဟောရတယ်။တူတူပြောတော့ဒီအချိန်မှသစ္စာဟောရတယ်။ရှင်းပြီလား။သစ္စာစိုက်စိုက်ခြင်းဒကာဓမ္မတွေလူတိုင်းမှာသွားမဟုတ်နဲ့กว่าရှင်းလားနောက်ဘုန်းကြီးများကဘာဖြစ်လဲသစ္စာကစဟောတော့ဆိုဒီမှာယဉ်ကျေးပြီးတဲ့ပုဂ္ဂိုလ်တွေဖြစ်လို့ဘုရားဟောပါလေပါပါရှင်းမလားအဲ့တော့ဘုရားရေသူကောင်းတယ်ဆိုလို့ရှင်းအပြစ်ပြရကြရားတဲ့မှာအပြစ်ရှားချိုးပြရကြရားဥပဒေလူသည်ပါပါဒါနဲ့ကြောင့်ယူပြီးရတယ်ကောင်းတယ်လို့ဆိုပြီးအကောင်းဆုံးလို့သူဟောရတာမဟုတ်ဘူးမဟုတ်ဘူးတဲ့မြန်မီရှူလေးမိရှုပ်ပြီးဒီကရလေးရတဲ့တော့လဲတယ်လို့ပါပဲကွာလဲရင်လဲမလဲကိုယ့်လက်လောင်တာပဲကာမုံငါးပါးဆိုရတယ်လဲရင်လဲမလဲကိုယ့်လောင်တာပဲဆိုတော့ဒီကရမရဲ့ကိုရင်သားဘူးသူမိဘူးသူမျိုးကိုယ့်မလောင်ကြဘူးမှန်ပါဘူးဒါလို့လဲလားမလို့လဲလောင်တာလားမလို့လောင်တာဆိုတာမသိကြဘူးလေ။အဲ့ဒီတော့ဓဆံမကြီးအပြစ်တွေဆိုတာဘုရားပြောလိုက်။ဒိဋ္ဌိတခါပြောပြန်တယ်။ဒီကမကြီးတဲ့ကလူတယောက်ကွာတဲ့တော်ရန်တေးပင်ကြီးတစ်ပင်ရှိတယ်။တေးပင်ကြီးတစ်ပင်ရှိတော့တေးပင်ကြီးလိုက်တယ်။အော်အသေးတွေကတော့ဘောမပြည့်လို့ပဲဆိုပြီးဒီကလာဒီဘက်ကွာစားကြင်တာနဲ့ပဲနာရီဒီဘက်မှာတက်ပြီးဒီကလာတေးသည်ဆွတ်မယ်။ငါခပိုင်းနေလည်းပြည့်အောင်ဆက်မယ်စားလည်းစားမယ်ဆိုပြီးတက်သွားတယ်သေးသေးလေးခပိုက်သေးလေးဖြစ်နိုင်စားလဲစားဒီလိုနေတာလဲနောက်တစ်ယောက်ကလာပြန်တယ်ပေါ့မယ်။မှန်ပါနောက်တစ်ယောက်ကလာပြီးကြတော့နားရပြန်တယ်ဒီပြက်ပင်အသေးတွေလည်းမြင်တယ်စားလဲစားခြင်းနဲ့သေလည်းမတတ်နိုင်ဘူးဒီကံလဲမှာပဲသူကသာပါလားမှန်ပါဒီကံလဲမှာပဲဆိုပြီးလဲလိုက်တော့ဘုပ္ပုကအရင်တက်နေတဲ့ပုဂ္ဂိုလ်ဟာမောင်နိုင်ဘာဖြစ်သွားမှာဖြစ်ရှင်းရှင်းမရှင်းရှင်းရလက်ကြည့်ပြ။မှန်ပါပါ။မသေးပါနဲ့မလာတော့မှ။ရှင်းရပါဗျာ။ရှင်းညာ။ဒီမှာလည်းခင်ဗျားတို့သာသမီမြင့်မြင့်နဲ့နေတဲ့တရားဓမ္မတွေတဲ့ဒီဘဝရှင်းရှင်းပါ။မရှင်းမရဏနိုင်ကသိရင်ကသေးပါလိမ့်။မှန်ပါပါ။လဲလို့ရှိရင်ခင်ဗျားဟိုရှင်းစိုးတည်ရှင်းစိုးနဲ့အပယ်သွားရမယ်ဆိုတာမသေးကြဘူး။ရှင်းပါပါ။ဒီသာသမီဆွေမျိုးညာကဟာဒီအသီးသီးတဲ့တရားပင်နဲ့တူတယ်နော်။ပရမဘုရားလည်းသတ္တရဒုတိယဘုရားပင်လဲတယ်ဆိုတော့ဒီအချင်းခန္ဓာရေရှိပါ့မရှိပါဘူးအဲဒါကြောင့်အဲဒီကံကုန်တရားဒီလိုတရားပင်ပေါ်တက်တဲ့ပုဂ္ဂိုလ်တွေပဲရှင်းရင်ရှင်းမရှင်းဒုက္ခရောက်မှာဘောဆိုတော့ကံမုံ၅ပါးပြည့်တယ်ကုန်ပြတယ်မှန်ပါပါ။နောင်နေရိမ့်ပြီ။ဒီလိုကောင်းလို့ဟောတာလားဆိုးလို့ဟောတာ။အဲဒီလိုဆိုးတာကိုဟောလိုက်တဲ့အခါကျတော့ဘုရားတို့ကဘုရားကဒ
တရားနာနေတဲ့ပုဂ္ဂိုလ်ကအောင်ကောင်းဘုံအပြစ်ဟာအတွေ့ကြီးပါလားဆိုတော့ပေါ့မလားပေါ့ပါဘူးအဲ့ဒါလည်းသစ္စေတင်ရာရာတော့မောဟကိလေသာတွေမပါဘူးလဲပါပါပါအဲ့ဒီပါတဲ့အရှင်ကြမှာသစ္စာညာကိစ္စညာကတ္တညာဟောရပါလေသဘောပါကြဘယ်ချိန်ဟောရပါလေဒီကဝန်းထဲမှာဖြူစင်းနေတဲ့ရှင်မှန်ပါပါဒါကိုကမှတ်လိုက်ချင်ပါမှန်ပါဘုရားသခင်ကိုယ်တော်မြတ်တရားဟောရှင်ရှင်ညာပရမဒါနမဟုတ်ဘူးနတ်ဘာဟောရဒါနတ်ဘီလာဝင်နတ်ဘီဟောဒါဒီကြောင့်နတ်ဘီရောက်တယ်ကွာပြီးတော့ကဒီနတ်ဘီအပြစ်တွေကိုသဘာပြောပြန်ရှင်ညာပါဘုရားအဲဒါတွေပြရတော့ခဏဘေးအမေရောဘေးရဲ့ဘလို့အဲခုနကမိရှိတဲ့ကံကြီးသွားတဲ့ပုဂ္ဂိုလ်လွတ်ရင်တော့မလွတ်ကိုလောင်တယ်လို့သေရီပြန်မတတ်နေတဲ့ပုဂ္ဂိုလ်ဟာအဘဘုရားလဲလဲလို့ချင်းဆင်းရဲဆင်းမဆင်းသေးမဲ့ဘုအမင်းတို့ကလည်းတွေ့ရမယ်ပုံတွေဟောလိုက်တော့ဟောတို့ဘာလို့နည်းနည်းဒီလိုအာယုန်တွေပေါ်မှာတက်ပြီးကြတာနေတဲ့ဒုက္ခဖြစ်တဲ့မိုက်တွေဟာမဆင်းရင်တော့ဒုက္ခရောက်မှာပဲဆိုတာဘယ်လိုပဲရောက်မှာပြောမှန်ပါရင်းမိကြရှင်းပါအဲ့ဒါကိုဘုံဟောပြီးတော့ကဲကိုကိုစိတ်ထဲမင်းဖြစ်သွားမှတင်တော့နာရပုဂ္ဂိုလ်ဖြူစင်သွားကိလေသာဖြူစင်သွားတဲ့အချိန်ကျတော့မှသစ္စာဟောရမှန်ပါသစ္စာအရာဟောလို့မရဘူးငါဘယ်လိုလဲကိုရမေကြီးဥမာပြမကွာအဝတ်တစ်ခုကိုဖြူစင်နေအောင်ဖောက်လိုက်ပါနောက်မှဒီတန်းကျိုးဆရာဖြစ်စီအင်းမင်းဖြစ်စီဥပဒေအလိုက်အလိုက်ရခါကြရခြင်းဖြင့်ဒီအဝတ်မှာကိုလိုချင်တဲ့ပန်းကပန်းရဆေးရမဆွဲဘူးဆွဲပါဘူးဘာဖြစ်လို့ဆွဲတော့နေလဲဖြစ်နေတော့ပါအဲဒီမှာလေဒကာဓမ္မတွေခင်ဗျားတို့ကတရားနာတဲ့အခါမှာဘုန်းကြီးသစ္စာဟောတာခင်ဗျားတို့တရားသက်သက်ပဲတို့ဖြင့်နီးလူပါတော့မယ်လုပ်ပါတော့မယ်ဆိုတော့ဖြူစင်တဲ့စိတ်နဲ့လာတာနဲ့သစ္စာဟောရမှန်ပါဘူးသစ္စာအမြင့်ကြီးခံနေတဲ့ပုဂ္ဂိုလ်ဟောဖို့ဟောလို့မရဘူး။မှန်ပါဗျာ။အမှန်တရားကြီးတဲ့တရားဆိုတာပေါ်လာ။ဒါပြန်သစ္စာကိုအချင်းဟောရမှာပါလေ။အဖြူစင်တဲ့အချိန်မှာသစ္စာကြီးကိုဆေးဆိုးလိုက်လို့ရှိရင်ဘဝနဲ့ခေတ္တအမြင့်ကြီးဖြူစင်နေတဲ့အချိန်မှာသစ္စာကြီးကိုဆေးကိုဆိုးလိုက်မယ်ဆိုရင်ဆွဲသွား။မှန်ပါဗျာ။အဲဒီဆွဲသွားလို့မောင်းနိုင်တခါတော့သောတာပန်တည်တယ်ဆိုတော့ဒါကြောင့်တည်တယ်။သောတာပန်တည်တယ်ကကိုပေါ်ပြင်ပမှာတည်တယ်လားဝန်းထဲမှာမဉဏ်တည်တယ်လား။ကိလေသာညစ်ကြေးခံနေမဉဏ်ကသွားပြီးအဲ့ဒီနေရာမှာသွားပြီးကိန်းအောင်လို့မရဘူး။ရှင်းညာပြောပါဒါကြောင့်ဘုန်းကြီးတရားဓမ္မတွေကိုသတိပေးရပါတယ်။ဉာဏ်လာတဲ့အခါကျလို့ရှိရင်သာယသမီးရှိပွားရေးဒီမိတ်ဆွေတင်ရတဲ့တွေကိုပျော်ရေးရှင်ရေးကိုဘဝတည်းစိတ်ကမှမထားနဲ့မထားနဲ့ဒါစိတ်ထဲမှာဖြူစင်စင်ထားအဲ့ဒီဖြူစင်စင်ထားတဲ့အချိန်မှာဒီကသစ္စာဉာဏ်ကြီးဟောလိုက်ကိစ္စဉာဏ်ကြီးဟောလိုက်ကတ္တဉာဏ်ကြီးဟောလိုက်တဲ့အခါကျဖြူစင်နေတာကိုဆေးဆိုးလိုက်တဲ့တူတယ်တိတိချာချာဆွဲပေါ့ပေါ့လားဒါချင်းဘုရားနာတဲ့ဓမ္မကြီးဘုရင်သစ္စာဟောတော့မယ်တဲ့ခင်ဗျားတို့ကစိတ်ထဲမှာဖြူစင်စင်ရတာတော့မတတ်နဲ့တော့ဘာစိတ်ကြီးဝင်လာမှဆိုလို့ဒီလိုနာလို့ရှိရင်ဖြင့်တဲ့ဒီတရားပွဲတဲ့တင်ဘုရားသတ္တပံတည်နိုင်တယ်ရှင်းမလားရှင်းပါဘူးဒီထဲမှာကိစ္စမရှိတုန်းကိုသစ္စာကညာနေဝင်အောင်လိုက်တာအရင်ကသစ္စာကဝင်နေရမှာဒီကိစ္စကခံနေလို့ရှိရင်ဖြင့်လောဘဒေါသမောဟအဲပြောမရှင်းမှုတွေကဝင်နေရခံနေလို့ရှိရင်အနေကြီးတွေကဟရယတုပေါ်မရှိဘူးရှင်းပါဘူးအဲ့ဒီအချိန်မှာသစ္စာသွားမဟောနဲ့ဟေးတဲ့ဘာလို့လဲဆိုတော့ရှင်ဖြင့်တဲ့အဝိပ္ပန်ဘုရားရှိတယ်ရေနံနေပေးနေတဲ့အဝိကြီးကိုမင်းကသွားဆေးဆိုးလိုက်လို့ရှိရင်ဘုရားကမဆွဲဘူးမှန်ပါအဝိပ္ပန်ကြီးကျပါမှန်ပါအဲ့ဆွဲပါဆွဲပါရှင်းရှင်းနေရတဲ့ဓမ္မတော်ဆွဲပါဆွဲမယ်ဆိုတာသိကြလားသိပါဘာကြောင့်ဘုရားရဲ့မန်းယူညောက်ခင်ဗျားတို့လည်းအကျိုးရှိအောင်ဆိုသေးကြလားတရားနာတဲ့အချိန်မှာဘယ်အာယုန်ဒီမှာဝင်ပဲနဲ့ဟောသစ္စာဟောတော့ပါပဲသစ္စာခန္ဓာကိုယ်ထဲမှာသစ္စာဉာဏ်ခန္ဓာကိုယ်ထဲမှာကိစ္စဉာဏ်ခန္ဓာကိုယ်ထဲမှာကတ္တဉာဏ်ခန္ဓာကိုယ်ထဲရောက်လို့ရှိရင်ကိုယ်ကသောတာပန်ဖြစ်တာသိဝေးကြလားမဝေးပါဘူးအဲ့တော့မဝေးပါကဘာလို့လဲမေးတဲ့အခါကျတော့မှယနေ့ရှင်းရှင်းလင်းလင်းတရားဓမ္မတွေပြောရမှာက
ဝန်ထဲမှာဖြူဖို့ပဲအရေးကြီးတယ်မှန်ပါပါဝန်ထဲမှာတရားနာရင်မှတ်တမ်းနဲ့ဖြူစင်းနေဖို့ဒီပြေပါအဲ့ဒီဖြူစင်းနေတဲ့အချိန်ကျမှဒီကသစ္စာဉာဏ်ကိုပြေးလိုက်တော့ဓမ္မတွေဟာရောက်ပြီပေါ့သစ္စာဉာဏ်လေးသွားကိတ်ကိစ္စဉာဏ်လေးပြေးလိုက်တော့ပေါ့ကိစ္စဉာဏ်လေးပြေးလိုက်တော့ကိစ္စဉာဏ်လေးကသွားကိတ်ဘာလို့ဖြူစင်းနေတော့ဆိုးတဲ့ဆေးကဆွဲသွားတယ်ဖြူစင်းနေတော့သစ္စာကြီးကဆိုးစိတ်ကိုခင်ဗျားတို့ဟာရောက်ပြီပေါ့မှာကိုကကိုပေါ့ဆိုးတော့မှာဘူးဗျာအဲ့ဒါခင်ဗျားတို့ကအညစ်အကြေးခံနေဆွဲပါအဲ့ဒါကြောင့်ဩဘုရားလက်ထက်ကဥပါလိတို့ရှင်ကိုနဲ့ညတို့ဘယ်လိုကြောင့်ဒီပါလိမျိုးဆိုတော့ခေါင်းကဘုရားရှင်ယောဂနာတရားတွေဟောသီလတရားတွေဟောနတ်ပြည့်ကြောင့်နေဟောပြီးတော့မှဒီကိလေသာငါးပါးရင်ကာမဂုဏ်များကွာအသီးသီးတဲ့တရားပြင်ပြည့်စည်ရသလိုမိကျွမလို့တဲ့ပုဂ္ဂိုလ်ခြေရင်ငါတွေလောင်ရသလိုကိုယ်မရကြိုက်ကြလို့ပေါ့ဘဝပဲနဲ့ဒီရင်းစိုးတရားကလေးမင်းတို့လည်းကနေရာမကြပါဘူးဆိုတော့ဩမောကိလေသာလောက်ပါလကားပါလားဆိုတော့ဝန်းနဲ့ကိလေသာရှိသေးရဲ့ရှိပါဘူးဒီကိလေသာမှာထွက်ရှင်တဲ့စိတ်ကလေးကိုပေါ်မလားပေါ်ပါဘူးအဲ့ဒီထွက်ရှင်တဲ့စိတ်ကလေးပေါ်လာတော့အားရရောက်ပြီပေါ်မှာဖြူးနေပါပါဒါတရားဓမ္မတွေဝန်းနဲ့မှာနော်ပါပါတရားဓမ္မတွေဝန်းနဲ့အားရရောက်ပြီပေါ်မှာဖြူးစင်ပြီးဒီကလည်းညစ်ကြေးမရှိဘဲနဲ့ဘဝင်စိတ်တွေသာရှိနေတယ်လို့မှတ်လိုက်ပါပါဒါကြောင့်ဘုရားရှင်ဂေါရမေယျဘုံစိတ်ကတော့ဖြူစင်စီအဲ့ဒီဘုံစိတ်နဲ့ဖြူစင်နေတုန်းမှဒီကသစ္စာဉာဏ်သွားဟောလိုက်လဲဟာရယောက်ကြီးကိုရောက်သွားတယ်သစ္စာဉာဏ်ဟောလိုက်ကတ္တဉာဏ်ဟောလိုက်ဟာရယောက်ကြီးကရောက်သွားတော့ဟာရယောက်ကြီးကမကတ္တဉာဏ်ဤသို့မက်ကသွားနေတော့အင်းဒီချိန်မှာသောတပတိမက်ပုဂ္ဂိုလ်ဘောပါအဲ့ဒါသောတာပန်ဒီဘောဟာတရားနာနေနေကြီးကိုဆရာသမားကသိသိရှာရှာပြောပြီလာတော့ဟောလျာဟောမှာလဲသစ္စာတွေသစ္စာကိစ္စကတ္တဆိုတဲ့သုံးညာကိုဟောတော့မယ်ဆိုတော့ဒီလိုနာနေနဲ့ဒီလိုဟောနေနဲ့ဒီလိုခန္ဓာကိုယ်ထဲမှာသစ္စာတွေစွဲသွားမယ်ဆိုလို့ရှိရင်ဖြင့်သစ္စာညာကိစ္စညာကတ္တညာဘောနဲ့မှာစွဲသွားတယ်ဆိုလို့ရှိရင်ဖြင့်တဲ့သောတာပန်တည်ဖို့ရဝေးသလားဝေးပါဘူးဒါကြောင့်သေခေရှာရှာနားလဲတဲ့ဆရာသမားနဲ့တွေ့လာတော့ကိုယ်ကရတရားနာကြီးကိုယ်ကလိုတယ်မှန်ပါဘူးလိုလားလိုပါဘူးတရားနာကြီးကကိုယ်ဝန်းထဲမှာတကောကပြိဋကမရှိနှံ့ဖို့ကိုရည်ကြီးမှန်ပါဘူးအညစ်အကြေးပါလို့မရှိနှံ့ဖို့မရှိနှံ့ဖို့အလွန်ရည်ကြီးတယ်ဆိုတော့မှတ်လိုက်ပါမှန်ပါဘူးအဲ့ဒီမရှိနေတဲ့အချိန်ကြမှာဒီသစ္စာတွေကိုခမရတို့နားရရနေပြီဟာရယောက်စုတွေရောက်တွန်းလိုက်တဲ့အခါကျတော့ဖြူတာကိုတခါလဲတရားဓမ္မတွေဖေးဆိုးတဲ့အခါလိုချင်တဲ့အယောင်လိုချင်တဲ့ပန်းကက်လိုချင်တဲ့ပန်းရွက်ဆိုးသလိုပဲဥပရှင်သွားမစွဲဘူးပြန်ပါဒါပြန်တရားဓမ္မကတရားနာနည်းကိုပဲဘူးသင်ပြန်တယ်ဆိုတော့ပေါ်လာဘယ်တရားဓမ္မတွေအခုခါမှာကြောင်းလိုက်ရမနေကြတော့ကြောင်းခင်ဗျားတို့သက်သက်တဲ့အာယုံကူတွေ့လေဒီကြောင်းနဲ့မှာတော့ဘာမှမရှိဘူးမှန်ပါဘူးအိမ်ကလည်းစွန့်ပြေးပြီးဒီကရလာခဲ့ကြတဲ့ပုဂ္ဂိုလ်တွေမှန်ပါဘူးနေရဒုတိကလည်းခေါင်းကပြောလိုက်တယ်အလကားဟာဒီဟေးခွေမဲရုပ်ကြိုက်တယ်သွားမျိုးတွေဒီပြန်အသီးသီးမျိုးတော့ကံလုံးပါလက်ခံရတဲ့ကိစ္စတွေကွာမိယူကြီးကံပြီးဒီကရလေရှိရပဲသွားတဲ့ကံဆိုရင်တော့မလွတ်လွတ်လောင်တာပဲခန္ဓာကိုယ်ကလောင်တာပဲမင်းတို့ကားရငါ့ဘာရင်ကာမဂုဏ်တွေအလကားဟာတွေကွလို့ဆိုတော့အော်ဟုတ်သားပဲဆိုတာမုံနေမလားသာလာတဲ့အခါကျတော့အော်ဟုတ်သားပဲလို့လာလိုက်တော့အဲ့ဒီရောက်ရှိပေါ်ဘာဖြစ်သွားတဲ့ခြင်းကြဖြူစင်သွားတယ်ရှင်းကြလားရှင်းပါဘူးအဲ့ဒီရောက်ရှိပေါ်မှာဖြူစင်ပါဘူးအဲ့ဒီဖြူစင်တဲ့အချိန်ကျမှသစ္စာညာနဲ့ကိစ္စညာကတ္တညာကိုကိုယ်ကကိုယ်ပေါ်ပေးရတာသာရှင်းရရှင်းပါအဲ့ဒီလိုပြောလိုက်တော့ခဏကဥပါလိတို့လည်းဒီတရားနာရင်ပဲသတ္တဝါကြီးရရှင်းရမယ်ရှင်းပါဒါရင်ရင်ကိုယ်နဲ့ညတော့လေတရားနာရင်ကြည်တာပဲဆိုတော့အိုးညလိုက်တာတော့သူတို့ဘယ်နဲ့ကြောင့်ပါလိမ့်မလို့ဘာဖြစ်ရှင်နေမို့ဓမ္မရဲ့လို့ခင်ဗျားတို့ကဝေသောအကြောင်းကြီးသွားတွေ့ရှင်းပါနော်ဝေသောအကြောင်းမတွေ့ရဘူးရှင်းပါဘုရားများဆိုတော့သူတို့ကအတော်ပါဘူးဖြည့်ခဲ့ဘူးဆိုတော့ဘလောက်ဖြည့်ဖြည့်
我那嘛你也别看呢，这是说不说的。啊啊啊谢谢了谢谢了我老皮个皮个我那晚你也看这什么所有的我说了一句你把你的呀把皮呀都弄没了好的看片妈妈这不好吧大姐接着我那嘛这个人嘛我那嘛这什么好的把皮那年不也记把你们来了结婚也没了我的这个人嘛哦不累的出生的不我要用我们路线不跟那边过来路线不这边那边路线路这样来的不够发片不啊这样这是那不一样吗这路线呢你这个路线你这个还要是不要没有不然哎呀朋友要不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 如果那是见你的嗯这是啥开的这是年给三年给大年了没办法。没办法了。这些人那天给啥比你吗那个人还买的是我家。哦大姐。这样好跟这样拿的不顾的等不顾的顾我没事也没走。后面不顾开的阳光的人那边没有没事。သဘောကျကြဒါဖြင့်တရားနာတဲ့ပုဂ္ဂိုလ်ဝိညာဉ်မှာကိလေသာဖြူစင်နှင့်မူဝါကျင့်တယ်ဗျဒီတရားတော်ဘုန်းကြီးဟောကြည့်ဒီကာလထားတော့ဖြူစင်အောင်အရင်လုပ်ထားရှင်းကြဖြူစင်အောင်အရင်လုပ်ပြီးဒီကာလမှာဖြူစင်တဲ့အချိန်ကိုတရားတော်ဘုန်းကြီးကလည်းစစ်ပင်တရားဟောရအောင်သစ္စာပဲဟောရအောင်ရင်းမကြအဲ့ဒါဘယ်မှာပဲနိုင်ရနိုင်ရပြောကြပေါ့ဗျာခင်ဗျားတို့ဝင်နေကြတာဖြူဖြူစင်စင်ထားပါအမှန်သဘောပါကြပါအဲ့တော့ဒုတိယနာကကြာလာပြီဘာမှမဖြစ်သေးဘူးဆိုတော့စင်ကြေကိုလည်းမောင်းနေမကုန်းပါနဲ့အမှန်သဘောနာလာခဲ့ကြတာကဘယ်လိုနာလာခဲ့ကြကြုံပေးလို့ရှိရင်ကိုကဖြီးထွက်သွားပြီအမှန်ဟုတ်လားဘာလို့ဒီစင်ရကနတ်ဒီရောက်ကြောင်းလေးသွားပြီးဒီကာလဘယ်လိုနည်းယူမှာပဲဆိုလို့ရှိရင်တဏှာနဲ့ကောင်းတာအမှန်ဆိုတော့ဘုရားရှင်ဒီကကတချို့ကလည်းသစ္စာကိုမပါတော့ကိုပေါ်ဘယ်နဲ့တော့ညာငကွာညည်းရှိရှိတဲ့ပုရိသံပုဂ္ဂိုလ်ဟာအညည်းချင်းနဲ့ပဲပြန်ပြီးဒီကလာဖိလိုက်တယ်လို့ဆိုတော့ဖုတ်တဲ့ညက်တယ်လို့ဖြစ်တာမှန်ပါလားမဖြစ်ဘူးလားဖြစ်ပါလားကြောက်စရာမကောင်းဘူးမှန်ပါလားဒါဖြင့်ဘုရားနာနိနေတိကိုလည်းယနေ့သင်တာနားလဲမှန်ပါလားဘာမှဒကာဓမ္မတွေကမလို့ခြင်းနဲ့ယခုခန္ဓာဒုက္ခကြီးသိဉ္ဇဉ်လို့တရားနာတယ်ဆိုရင်ညာရင်းနဲ့သာနာဒီလိုဆိုတော့ခန္ဓာကြီးသိဉ္ဇဉ်နဲ့ညာရင်းနဲ့နာနေတော့ကိုဘောရဘောရတော့ခန္ဓာသိဉ္ဇဉ်နာတာရှိတော့တရားတွင်ဘာမှတပည့်တော်အရေးကြီးအလုံးမရှိဘူးဆိုတော့ခန္ဓာသိဉ္ဇဉ်နဲ့ညာဆိုတဲ့ခန္ဓာခင်တွဲတဲ့စိတ်ပါလေမပါနောက်ခန္ဓာရရင်လည်းစိတ်မပါဒါရင်ရှူးနေပြီဒဂရမတို့ဘယ်နဲ့ဖြစ်တာဖြူနေပြီဆိုတာသိကြလားဒါဖြူရင်ဆေးဆိုးရင်ဆွဲမဆွဲအဲဖြူရဲ့ချိန်မှာတဲ့သစ္စာရိကသောဆေးကိုဆိုးရပါတယ်ရင်းမိကြဘဝနာရင်ဆေးကအင်းဥပါရိတော်သောတာပန်တိဘုံအင်းဒီကံဒဂရမတို့သောတာပန်တိဘုံတွေထောက်လိုက်တော့သူတို့တော့မြန်လိုက်တာပါရမီရင်နေမှုဓမ္မရဲ့ဒီသုံးကိုဖြုတ်ပါပါရမီရှင်နေမို့မဟုတ်ပါဘူး။နာတော့ကဖြူစင်းနေလို့ပါ။အဲဒီမှာသစ္စာဆရာတော်ဂရမေကြီးကနာဘောက်ကနေပြီးကလာဟရိယဝတ္ထုကိုရောက်။တွန်းလိုက်တဲ့အခါကျတော့ဥမာဟရိယဝတ္ထုထဲမှာပရိစ္ဆေသမုပ္ပါဒ်ပြတ်တဲ့ဒိဋ္ဌိဝိသေကရှာပြတ်တဲ့မဉဏ်နေသွားတယ်။သူ့နောက်ကျတော့ဖွဉဏ်သွားတယ်။မဉဏ်ထုတ်ကြတော့ဖွဉဏ်သွားတယ်။ဖုန်ညာချုပ်သွားတော့မှပြစ္ဆေကနာညာနိဗ္ဗာန်မြင်တဲ့ပြစ္ဆေကနာညာနေသွားတည်တော့သောတာပန်ဖြစ်ပြီလို့ကိုယ်ပေါ်ဆိုနိုင်ပြီဘုရားဘုရားဒါဖြင့်ဓမ္မတို့ပါရမီလိုရင်းလားတရားနာရင်ဖြူစင်းနေဖို့လိုရင်းလားတရားနာရင်ဖြူစင်းနေဖို့ဒါကြီးလေဒါတွေကရှင်သမားရဲ့မို့အသေးချာပြောနေတာနော်မှန်ပါနေမဲ့တရားနာနေကိုမသိတော့ပါဘူးဆိုလို့ရှိရင်ဖြင့်ကိုယ်ကခက်ပြီဗျာမခက်ဘူးလားအဲ့ဒါကြောင့်ဟိုဒီသစ္စာကိစ္စကိုမဟုတ်ဘူးခင်ဗျားတို့က
ဘယ်လိုတရားနာနေကြလုံးလို့ငိုကနာတာကဘုရားရှင်ပြရှင်သာရိပုတ္တရာဟောတယ်သူတို့နာနေပုံကမဟာမူးกว่าဒါကြောင့်မညာပုညာမရမောင်းနေမှန်ပါတရားနာနေညာတယ်သူတို့မညာပုညာမရတာကသူတို့မှာအငြင်းကြီးရှိရဲ့နဲ့အငြင်းကြီးရှိမှမသိဘူးกว่าအဲ့တော့သူတို့ဆင်းကျွေးနေတဲ့စိတ်လာပါမလားဥပမကိုယ်ပေါ်မှာလမ်းမှာအဲ့နှောကျင်ကြီးတင်းလာတယ်ဆိုပါလားနေမနမသိဘူးညာကြီးရဲ့ဖြစ်နေတော့ဟုတ်လားဆေးစင်နဲ့အောင်ကဒီချောင်းထဲဝင်ဆေးဦးမှဆိုတော့စိတ်ကြီးပေါ်ပါဘာဖြစ်လို့ပါလဲမသိလို့ပါဘူးဘယ်လိုမသိတာပါလဲမသိဘူးညည်းကြီးရှိတာကိုမသိဘူးညည်းကြီးရှိမှမသိတဲ့အတွက်သူဆေးကြိုးကျင်တဲ့စိတ်မလားမှန်ပါမလားတော့သူဒီကားလို့ဆိုလို့ရှိရင်ယူမိုင်းမှန်ပါဆရိုက်ပါလားမှန်ပါဒါကြောင့်ဒီကြီးရှိတာကိုရှိမှန်းသိတဲ့ပုဂ္ဂိုလ်ကြတော့မောင်းနိုင်ပါဖြစ်လားသိပါပါဘူးသိတယ်မှန်ပါအဲ့ဒီသိတဲ့ပုဂ္ဂိုလ်ကြတော့လူလိမ္မာกว่าမှန်ပါဒါရှင်သရပုတ္တရာဟောပြတယ်မူလပန္နသာနော်အဲ့တော့ဒီမှာဘုန်းကြီးတို့ဟာကိုတရားမောင်းပြီးရှင်းဖို့ကာလမှာခင်ဗျားတို့ကိုကာမဂုဏ်ရဲ့အပြစ်တွေငါးပါးယုံကာမဂုဏ်ဆိုတဲ့ခန္ဓာသမီးစိဝေယိအပြစ်တွေဒါကြိစင်းစင်းမစင်းသေးဘုံဘဝနေပြီခင်အောက်လူပုတ်တဲ့ခင်ဗျာဘလုံးကြီးပြီဒီကရယနေ့ဘောအောက်ကြရင်လည်းဆိုတော့ငါတို့သာသမီအင်းအလကားခါရီပါလားနောက်ဆုံးလဲရတဲ့ခါပိုင်းမင်းလဲရပါလားပေါ်ကြဘာမှသုံးကြဘူးဆိုတော့ရှင်းကြရှင်းပါလို့ရင်တော့မလွတ်လဲလောင်မယ်ဆိုတဲ့သဘောကမရှိဘူးရှင်းပါအဲ့ဒါကြောင့်ဒီလိုချိန်ရင်းမှာအိမ်မှာမလွတ်တာဘုန်းကြီးတို့ဆိုတော့ပေါ့တရားနာတဲ့ရှင်ဆွလိုက်ရမှန်ပါပါရှင်းမလားရှင်းပါပါတရားနာတဲ့ရှင်လွတ်လိုက်တော့ဘဝရကိုပေါ်တော့ကစဉ်းစားတာပေါ့ဝန်းနဲ့မဖြစ်ဘူးသူသိတော့အဲဒီဖြူစင်တဲ့ရှင်မှာဘုရားဆိုတော့သူတော်ဘာစိတ်ကိုလည်းသိတော့ဥပရှင်ကတိရှင်ပြန်ဖြူလဲဖြူစင်ပြီကွာသူစိတ်လည်းနူးညံ့သွားပြီကွာနှစ်ချက်သူစိတ်ကျမ်းသာတွေရှိသေးရဲ့ရှင်ပါဖြူစင်တဲ့ရှင်နူးညံ့သွားတဲ့ရှင်မှာသစ္စာကောက်ပေါ်တယ်ဘောရင်းနဲ့တည်းနဲ့ချက်အရိယသူပေါ်မှာဒီမဉ္ဇဏ်တွေသွားဆွဲသဘောကြမဉ္ဇဏ်တွေသွားဆွဲတော့ဘုရားဓမ္မတွေကဒီမဉ္ဇဏ်ကိန်းလို့မပုတ်ကိုသဘောကြဘုဉ္ဇဏ်ကိန်းလို့ဆိုတော့ပုဂ္ဂိုလ်ကဂျိုပေါက်လာတာမဟုတ်ပါဘူးဒီဉာဏ်လေးသွားဆွဲတာအရိယသူပေါ်မှာရင်းမိဗလားဟောတာဖြင့်တော်တော်ရည်ကြီးတဲ့အချက်ကိုပဲဆရာသမားဆုံးမတွင်ပင်ပြောဟောနေတယ်ဆိုတော့ဥပါရှင်ပေါ်တော့ပါပါနောက်ပါတဲ့အာရမတွေရှင်းကြရှင်းပါအေးဒါကြောင့်အာထုတ်တဲ့အခါကျတော့ဘုန်းကြီးတို့ကအထူးပြောဖို့မလိုပါဘူးနာရင်တည်ဖို့ကိုဟောတယ်မှန်ပါပါအာထုတ်တဲ့အခါကျတော့မောင်ငယ်တို့အာထုတ်နေတယ်ပြည့်ပြည့်မြင်နေတယ်ကဥပဒနာမဲ့ပါတယ်ဘာဝန်းထဲမှာပြည့်ပြည့်မရှိသေးရဲ့မရှိပါဘူးဒီမဲ့ရင်သွားလို့ရှင်လောက်ုတ်ပြာမဲ့လာရုံပဲမှန်ပါပါအဲ့ဒီကျတော့ငကောဖြူစင်းနေတာဆိုတော့မလွယ်ဘူးလားဘုရားတရားနာတဲ့ချိန်ကျတော့ဘုရားကတရားဘုန်းကြီးရဲ့တန်ကောင်းကောင်းနဲ့ဝိရုဒ္ဓတေသာရကတွေရဲ့လွန်းလောက်ဆွေးလောက်အောင်နဲ့ဆိုတော့ဘုရားကအညစ်ကြေးရှိတဲ့အဲမှာအညစ်ကြေးပဲပြန်ပြီးဒီကလာတက်တယ်မကြဘူးလားအဲ့တော့ရှင်သာရိပုတ္တရာကြီးကပြောလိုက်အညစ်ကြေးရှိတာအညစ်ကြေးရှိမှမသိတဲ့ပုဂ္ဂိုလ်ဟာသိုးပါတော့ကွာမဟုတ်မှပြောမဟေးဇေရကကြည်ပရာကြီးတခုဝဲလာတယ်ရေတောက်ဖို့ကြည်ပရာဝဲလာတယ်ဝဲလာပြီခါကသူအိမ်မှာလည်းတိုက်ချင်းပုတ်ချင်းလည်းမရှိဘဲနဲ့အိမ်ကျတော့ကြောင်နဲ့ထိုးထားလိုက်ငါကလည်းမဆင်းမကြောက်ရသေးတာကြောင်နဲ့ထိုးထားလိုက်တော့မောင်နိုင်ကြီးတွေပိုတက်မလားမတက်ဘူးပိုတက်ပါလားငါကလည်းသူကြီးလာတော့ကလည်းကြီးပါတော့သူကောင်းကောင်းမသိဘူးဒီကျတော့ဆေးရှော့မှုအလုံးမလုံးတဲ့ပြန်မှာသူဒီကြောင်နဲ့ထိုးထားဖုန်ငင်းမျိုးတွေပေါ်တဲ့ထဲထိုးထားလိုက်တော့ဘောကဘယ်နဲ့နေလဲကိုယ်ပြီးဒီကလာအညီချင်းမရဘူး။မှန်ပါဗျာ။အဲတရားနာပေမဲ့လည်းငါကကိုယ့်ကကိုယ့်ရဲ့အညီချင်းကဘုသူဆင်ကရှိရဲ့ကြည်။မှန်ပါ။ဒီကအညီချင်းရှိတဲ့တရားကိုသူ့ကာယအောင်နှက်ကောင်ခေါ်လိုက်မယ်ဆိုလို့ရှိရင်ခொနဲ့ကရေရဝဲတော့ကလည်းမတန်ရှင်းနေတဲ့အဲမှာဒီကလေးဒီကဓမ္မတွေကိုတဲ့အညီချင်းရှိတဲ့ရှိကိုပြန်ပြီးဒီကလာချဲလိုက်တယ်မကြဘူး။မှန်ပါ။ဘယ်တော့မှနှိပ်မမရဘူး။မှန်ပါ။ဒီတရားမျိုးကမရနိုင်ဘူး။ပါရှင်းရပါဘုရားကြောင့်ခမားတို့အလွန်ရေးကြည့်တယ်ဆိုတဲ့ဥစ္စာပေါ်သေးဘူးလားဟောဒါနဲ့တော့ဒီဓမ္မတို့မနေ့ကပြောခဲ့ပါတယ်ဒီနေ့
သစ္စာဉာဏ်ကိစ္စဉာဏ်ကတဉာဏ်ကိုဖြင့်ဖြူစင်တဲ့အချိန်မှာဟောလို့ရှိရင်ဖြင့်ကိစ္စပြီးပါတယ်ဆိုတော့ဆက်မှတ်ကြစမ်းပါမှန်ပါမနေ့ကပြောတဲ့အတိုင်းနော်မှန်ပါအဲ့ဒါဖြင့်ဃာမတို့သစ္စာဉာဏ်ပြောတော့ကိုဒီကနာကိုရှိသည်ဒီဃာမတို့ပူလိုက်ပြီနော်တခါတည်းကျတော့ချမ်းသာလိုက်တခါတည်းကျတော့စိတ်ချင်းရလိုက်မလာဘူးလေမှန်ပါဟုတ်တယ်ဘာဖြစ်နေတာလဲမေးတဲ့အခါကျတော့အိုးဘာမှဖြစ်တာမဟုတ်ပါဘူးပြဒီခန္ဓာကိုယ်ကြီးကဒုက္ခသစ္စာမို့ဒုက္ခသစ္စာပြောနေတာဗျာအာမဘူရာရဲတာတွေဘာတွေပြောဒုက္ခသစ္စာမို့ဘာတွေသူပေါ်ပြောဒုက္ခပါလားဒုက္ခတရားမို့ဒုက္ခသစ္စာပဲလို့ပေါ်ပြောအာမဒီလိုသိတာဒီခန္ဓာကြီးကပြောင်းလာတာရွှေ့လာတာဒီကရမလေးအဲ့ပြင်းရတာရှင်းရတာအဲအောက်ကပူလို့တင်းနေချင်းချင်းကြွရတာမှရတာဟုတ်လို့လူရမနေနဲ့တိမ့်ရတာဟာဘာဖြစ်ကြတာလုံးမင်းမင်းပြောကြဒုက္ခသစ္စာမို့ဒုက္ခသစ္စာသဘောပြောဘဝဘာပြောဘုရားပြောနေတာတော့ဗျာဟိုဘုန်းကြီးကပြောတာအတိမပြုတ်ပါနဲ့ဒကာဓမ္မတို့ဘုရားပြောတာအတိပြုတ်ခန္ဓာကဘယ်လိုပါသက်ဒုက္ခဒုက္ခကိစ္စမျိုးသူကဘာရင်းနဲ့ပြောမလဲဒုက္ခပဲသူပြောအောင်လဲဒုက္ခပဲပြောမှန်ပါရှင်းရအဲ့တော့ဒီထဲမှာတရားနာကြတော့နည်းနည်းလူကြက်တော့အိုက်တော့အဲရွှေ့ခြင်းဟောဒုက္ခကိစ္စမျိုးဒုက္ခပြောပြန်သမွန်ဒုက္ခကိစ္စမျိုးဒုက္ခပြောပြန်မိလို့သိနေရမှန်ပါသဘောကျဒုက္ခကိစ္စမျိုးဒုက္ခကြောင့်ပြောပြန်ပြီဒုက္ခသဘောသူပြောတာပဲသူတို့ကညာကဒီကကလိုက်မှန်ပါအဲ့ဒါသစ္စာညာပဲရင်းနေလားဒုက္ခသစ္စာသဘောမှတဘာလဲသူ့မှာပြောเสียရတယ်ပြန်ပါရှိသေးတယ်မရှိတော့ဘုရားဓမ္မတွေခန္ဓာကဘာပြောလို့ရှိတော့ဒုက္ခပြောတာကိုจิตတော့ဒုက္ခလို့သိနေလို့ရှင်ဒါဒုက္ခကဒုက္ခသစ္စာပြီးတာကညာဒါပြန်ဒုက္ခသစ္စာသိတဲ့ဉာဏ်ဆိုတော့သစ္စာဉာဏ်ပေါ်ဖြစ်ပါပါ။ရင်းမိလား။ခန္ဓာကပြောတာကိုသိတဲ့ဉာဏ်ဘာဉာဏ်ခေါ်ကြ။ခန္ဓာကဘာသစ္စာ။ဒုက္ခ။အင်းဒုက္ခသစ္စာခန္ဓာကိုရွှေ့ခြင်းနဲ့ပြောင်းခြင်းနဲ့ဖောင်းခြင်းနဲ့တဲ့ခြင်းနဲ့ရက်ခတ်ခြင်းနဲ့အင်းကြီးလေးသူတို့ခွာခြင်းနဲ့မိုးမိလာလို့ဆိုတဲ့ဘုရားကိုပဲအင်းသူဒီကားလို့ဆိုလို့ရှိရင်ဖြင့်မတော်ဘူး။သူ့ကိုလည်းဒီတကာကဒီပြန်လေးနဲ့ခုပြီးထိုင်ခြင်းတဲ့ဟာဘာပြောပြန်လို့ဒီခန္ဓာကြီးကအဲ့ဒါကိုညာသိလိုက်တော့ဒီညာပညာခေါ်ရသစ္စာသိတဲ့ညာဒါခန္ဓာကကိုယ်ကမပြောပါနဲ့လို့ဆိုလို့ခင်ဗျားတို့တောင်းပါလို့ရမရဘူးဘယ်သူတောင်းပါလို့မှမရဘူးသူကသစ္စာတဲ့ငါမှန်လို့မယ်တဲ့ဒကာဓမ္မကသူကပါတယ်သစ္စာသစ္စာတဲ့မင်းသမှုရိသစ္စာမဟုတ်ဘူးကွာသမုဒိသစ္စာလုံးငါဖောက်ပြန်တာမဟုတ်ဘူးတဲ့သမုဒိသစ္စာဆိုတော့ကြီးပြားကသုံးမှုဖြစ်ခြင်းဖြစ်တယ်မဖြစ်ဘူးလားဖောက်ပြန်ဘူးလားဖောက်ပြန်ပါကြီးပြားကသုံးမှုဖြစ်ခြင်းဖြစ်တယ်ကိုင်းရောဖြစ်ပါအဲဒီလိုငါဖောက်ပြန်တဲ့တရားမဟုတ်ဘူးကွာတဲ့ဗုဒ္ဓမြတ်သစ္စာကငါကထွက်လာတာဦးလေးငါပြောမှဘူးသေးလို့ဖြင့်ဒုက္ခအမှန်ကြီးပြောမှာပဲဆိုတော့ဒီလိုဖြင့်ဒုက္ခအမှန်ကြီးပြောမှာပဲ။ဆရာရွှေ့ကျင်လာတဲ့ဒုက္ခအမှန်ပြောတာ။ဘုရား။ဒကာဓမ္မတွေရွှေ့ကျင်တာ။ဒုက္ခအမှန်လည်းပြောတယ်ဆိုတာသိကြတာ။ပြန်တဲ့ကျင်တာ။ဒုက္ခ။ဒုက္ခရုပ်တဲ့ကျင်တာ။နည်းနည်းလေးဝိဉ္ဇဉ်ဆန့်ကျင်တာ။ဒုက္ခ။အဲ့ဒါအဲသူကပြောပြန်ပြီ။သူကပြောပြန်ပြီလို့သိနေတဲ့ညာဘာညာခေါ်ကြ။သစ္စာ။ဩဒုက္ခန္တကဒုက္ခသစ္စာလို့သူကဒုက္ခသစ္စာပဲเนาะမှန်ပါဘုရားကြည့်နေတာလေးကပါတယ်ဉာဏ်ရေးပေါ့ဗျာပေါင်းလိုက်တဲ့အခါကျတော့ဒုက္ခနဲ့ဉာဏ်နဲ့တွဲလိုက်တော့ဒုက္ခသစ္စာနဲ့ဉာဏ်နဲ့တွဲလိုက်တော့သစ္စာဉာဏ်သွားဖြစ်မှန်ပါသစ္စာဉာဏ်လေးသွားဖြစ်တော့ဩဒါဖြင့်ခန္ဓာကိုယ်ထဲမှာငကိုကလည်းကိလေသာကမရှိဘဲနဲ့နာနေကြတော့ဉာဏ်လေးဟာတဲ့အခုကိုရောက်မှန်ပါမရောက်ဘူးလားရောက်ပါသစ္စာဉာဏ်အနုစားရောက်မရောက်သေးဘူးလားသစ္စာဉာဏ်လူသားရောက်ပြီဆိုတဲ့ကဘဝရကိုပေါ်တော့ကစဉ်းစားလိုက်တာပေါ့တဏှာဖြစ်ရှာဥပါဒဥပါဒနာဖြစ်ရှာကာမဘောဆိုတဲ့ပြိဿသမုပ္ပါဒ
လာသေးမလားဒိဋ္ဌိဖြစ်เสียဒိဋ္ဌိပါရံတော့လာသေးမလားအဲဥပါရဏဖြစ်เสียကမ္မဝောမလားအဲမာနဖြစ်เสียမာနုပါရံတော့လာသေးမလားမာနုပါရံဖြစ်เสียကမ္မဝောမလားဟာဒါဖြင့်ဒေဃဓမ္မတို့ဒီဉာဏ်လေးဝင်လိုက်ဒီနေတဲ့အချိန်ကိလေသာတွေကပြတ်ကုန်ပြီမလားတို့တော့ဒီဉာဏ်ကနုရဉာဏ်ဖြစ်နေတော့မလောင်တာအခုသူရှိတုန်းကမလောင်တန်းနေတယ်သူကအမြင့်ပြောင်းကိုကမတန်းနိုင်ဘူးဘာလို့ညာနုတယ်သစ္စာညာဖြစ်တဘောပါရဗာညာဖြစ်သစ္စာညာဖြစ်နေတယ်လို့ဆိုရသေးချာပါသစ္စာညာဖြစ်နေတော့သူဒီခဏပဲဒီပြိဿုံတော့ပြအောင်လုပ်နိုင်တယ်ဒါကြောင့်မင်းတို့နောက်ဘယ်တော့မှမလန်နဲ့တော့ဆိုတဲ့သဘောကိုသူမတတ်ဘူး။ဒါဖြင့်ဘုဘောတို့ကိုရတော့ဒီတဲ့ကြီးတဲ့ညာလွှတ်ရတယ်။ဒီခါရဲအောင်သူ့ကိုဒီညာတော့မရဘူး။ဒါဖြစ်လို့ဒီညာနိုင်တော့နိုင်ရဲ့ခဏယာယီနိုင်တာ။သဘောကျ။ဒီတဲ့ကြီးတဲ့ညာမလွှတ်ဘူး။ဒီတဲ့ဆက်တဲ့ညာသားကိုလွှတ်လိုက်ရလို့ရှင်းဖြင့်တဲ့သူတို့ငြေကြမယ်။သဘောပါဒါရင်းနဲ့ခန္ဓာကိုယ်ကြီးပြောင်းပြန်တယ်ရွှေ့ပြန်တယ်ဟုတ်လားဘူပြန်တယ်အိုက်ပြန်တယ်ဆိုတာခန္ဓာသဘောသစ္စာသဘောသူပြောမှန်ပါပါကျောဒုက္ခပါပဲခင်ဗျားတို့လည်းမလိမ္မာဘူးသစ္စာပါခန္ဓာမပြောဘူးလားပြောပါပါခန္ဓာလိမ်နေလို့ရှိသေးလားမရှိပါဘူးမရှိပါဘူးတဲ့ခန္ဓာကပြောင်းပြန်တယ်ဆိုရရဆိုဒုက္ခသဘောသူမပြောဘူးလားပြောပါပါဒုက္ခရောက်လို့ပါဟုတ်လားဟုတ်လားကြာလားလို့မင်းနေဘူးလို့သေးတယ်မှန်ပါဘူးသူကိုယ်တိုင်ကသစ္စာပါသဘောကျအင်းဒါဖြင့်ဒုက္ခရောက်တဲ့အချိန်ပါသူဒီတဲ့ဘယ်ဘောနဲ့သူဒီပြောင်းပြန်ပါလိမ့်မလို့ဆိုလို့ရှိရင်ဖြင်းတဲ့အမှန်ဘောပြောင်းပြန်တာပါပြက်ကဲပြက်ကဲပြောင်းပြန်တဲ့သဘောမဟုတ်ပါဘူးမှန်ပါဘူးသဘောကျမှန်ပါဘူးပြက်ကဲပြက်ကဲပြောင်းပြန်လာလားအမှန်ပြောင်းပြန်အမှန်ပါဘူးဒါဖြင့်ဒုက္ခအမှန်မို့ဒုက္ခအမှန်မို့ပြောပြင်ဟာလူကြောက်ကလူကြည့်ကောင်ပြောင်းနိုင်ဦးမယ်ဆိုတော့ပြောင်းလာဒုက္ခအမှန်မို့ပြောင်းပါဒုက္ခအမှန်မို့ပြောင်းတယ်ဆိုတော့ဒုက္ခကဒုက္ခအမှန်ကသစ္စာဘဝရေးမိပြီတန်ခါရပြောင်းတိုင်းပြောင်းတိုင်းဟောဒုက္ခအမှန်ပဲလို့သိပြီခန္ဓာကဒုက္ခအမှန်သိတာကညာသဘောကျခန္ဓာကဒုက္ခပါသိတာကညာဒါဖြင့်သူဒီအမှန်ကိုသိတဲ့ညာမှန်ပါဘောကျဟုတ်ပါဘာလဲအမှန်ကိုသိတဲ့ညာဆိုတာကောင်းကောင်းရှင်းသွားတော့အဲဒါအမှန်ဆိုတာသစ္စာလေဟိမှန်ပါဘောပါဒါဖြင့်အမှန်ကိုသိတဲ့ညာကလာတော့အမှန်ကသစ္စာအညာကသိတာဆိုတော့အဲအမှန်ကသစ္စာညာကသိတာဆိုတော့သစ္စာညာမှန်ပါဘောရဘယ်လိုပေါ်ကြပါလဲသစ္စာညာပေါ်သွားမှန်ပါနောက်ကဒကာရမတွေရင်းကြီးရလားမနေ့ကတည်းကကျေပြီးဒီကလာကိုပေါ်ကိုကပြောနေမှန်ပါဒါဖြင့်ကြောင်းတိုင်းကြောင်းတိုင်းသူကဒုက္ခအမှန်လို့ပြောလို့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်သူခင်တဲ့ပုဂ္ဂိုလ်ကကြောင်းပွေးခြင်းတာမလားဘူးလားအင်းကြောင်းပွေးခြင်းတာလေးကလေဘယ်နဲ့ကြောင့်ကြောင်းပေးခြင်းဒါတုံးလို့မေးလို့ရှင်ဖြင့်ခင်လို့ဟုတ်ပါဘူးဟောကြရပါမယ်ခင်တာအမှန်ပဲလားဆိုတော့ကြောင်းမြင်တဲ့သဘောလေးကိုကဒကာဓမ္မတို့ကိုယ့်ကိုယ်ကိုခင်တော့ကြောင်းမြင်တဲ့သဘောလေးရယ်ဝန်းနဲ့မလာဘူးကြောင်းမြင်တဲ့သဘောလေးကဝန်းနဲ့လာတဲ့အခါကျလို့ရှင်ဖြင့်ခင်တာကသမှုရိယာဟုတ်လားအမှန်ပြောင်းမြင်တာလားပြက်ကဲပြက်ကဲပြောင်းမြင်တာလားအမှန်ပဲပါဒါဖြင့်ပြောင်းမြင်တဲ့သဘောလေးကသမှုရိယာအမှန်အမှန်သဘောကျလားခန္ဓာကဒကာဓမ္မတို့ဒုက္ခအမှန်ပြောင်းမြင်တဲ့သဘောကသမှုရိယာခင်လို့ပြောင်းအမှန်ပါဒီလိုထားလို့ရှိရင်ဒီကိုရှင်နေကြီးရဲ့ဆိုတော့ခင်ဗျားတို့မခင်မင်းနဲ့ကြောင်းတာလားခင်လို့ပြောခင်လို့ဒါနဲ့ခင်တာလည်းအမှန်မှန်ဟုတ်လားအဲ့ဒါခင်တာအမှန်လားလို့ဆိုရင်နောက်ညာနေပြီဒါခင်တာအမှန်ပဲလို့သိပြီသဘောကျအဲ့ဒါကသမှုရိယသစ္စာကိုသိတယ်သစ္စာညာ
ဘောဓရာရှင်သာမှန်ကိုလည်းသိရစေရာမှန်ကိုလည်းသိရမချက်သိပြီနော်ရှင်သာမှန်ကိုလည်းသိရစေရာမှန်ကိုလည်းသိရသေသေးသေးရှင်းကြပါသေချာရှင်းကြပါသေချာသမင်းများပြောနေတဲ့တရားလို့ဒါကြီးလည်းမယူနဲ့နော်မှန်ပါပါခန္ဓာဘဲမှာဒီညာလေးပြန်ပြန်ကဲအောင်လုပ်နေရတယ်။ရှင်ရာအမှန်လို့သိပြန်တော့လည်းညာမရောက်ဘူး။ရောက်ပါဘူး။ရောက်ညာအမှန်ဆိုရင်ညာရောက်သွားတော့ဩသူဒီဒုက္ခသစ္စာကိုလည်းအမှန်သိဘူး။သမုဒိယသစ္စာကိုအမှန်အမှန်သိတော့ဝင်ထဲမှာအမှန်ပဲနှစ်ချက်ရောက်ပါဘူး။နှစ်ချက်ရောက်ပါဘူး။နှစ်ချက်ရောက်သွားပြီဆိုတော့ဩသစ္စာညာနှစ်ချက်ရောက်ပြီ။ကိုကဘယ်နှစ်ချက်ရောက်လဲ။နှစ်ချက်ရောက်ပါဘူး။ဒုက္ခသိတဲ့သစ္စာညာအမှန်ချက်သမုဒိယသိတဲ့သစ္စာမှာသစ္စာညာအမှန်တစ်ချက်မရသေးဘူးလားဩော်ဒီလိုသိရမှာပါလားသာသိနေတော့ဝိပဿနာရဲ့မှန်ပါပါသာသိနေတော့ဝိပဿနာရဲ့ခန္ဓာကပေါ်တဲ့အချိန်သိရမှန်ပါမောင်နိုင်ပဲရှိမှာခန္ဓာကပေါ်တဲ့အချိန်သိရမယ်ဆိုတာဖြင့်ယနေ့ရှင်းရှင်းလင်းလင်းမှတ်ပါသိလိုက်တဲ့အခါကျတော့ဘုရားဓမ္မရှင်ကိုယ်လည်းတည်းရဲ့ခန္ဓာရဲ့ဖြူစင်းနေတော့ခန္ဓာရဲ့မှာဖြူစင်းနေတဲ့အချိန်မှာဒီအမှန်တရားတွေဟာသိတဲ့ဉာဏ်ဉာဏ်မှန်လေးဟာလေသိတဲ့ဉာဏ်မှန်လေးတွေကတော့ဆိုလို့ရှိရင်ဟာရယဘုရားမှာဘယ်ချိန်မှသွားဆွဲတာမဆွဲဘူးလားအဲ့ဒီသွားဆွဲတဲ့ဉာဏ်လေးဟာကတော့ဩဒီဉာဏ်လေးဟာနောက်ကနေပြီးတွဲတဲ့ခါကျတော့ဩဒါပါပါလိမ့်မယ်ဆိုလို့ရှိရင်မပေါ်တာပါလားဒါရီကပါပါလေးမပေါ်လားဥပါလေးပါပေါ်မပေါ်လားရှင်းမလားရှင်းပါရှင်းရဒီလိုမှတ်မှန်ပေါ်ပဲမှန်ပါဘူးဒါကမပေါ်လားရှင်းရမှန်သေးတဲ့ညာလေးကလည်းအရေအကြီးကိုရောက်မပေါ်လားသဘောကျပြောင်းရင်ဒါအမှန်ကိုသိတဲ့ညာလေးကလည်းအဲ့ဒီလိုပဲရောက်အဲ့ဒီရောက်တဲ့အမှန်လေးကတော့ဘာသစ္စာလဲမဂ္ဂသစ္စာပေါ်ပါလားဒီမှန်လေးရောက်တာကိုလည်းနောက်ကညာနဲ့သိပြရမယ်ဒါဘုန်းကြီးကသက္ကတ္တပညာတတ်လို့တန်ဆာရှင်ပြောတာမဟုတ်နောက်ပါဠိကူးပြလိုက်ပါဠိထွက်လာတယ်မဒီသာရှင်းမလားဒါရင်ဒီသစ္စာဘယ်နှချက်သိပါသင်္ခါရမှန်ကိုလည်းသိရမယ်ရှင်သာမန်ကိုသိရတာဒါဖြင့်ရှင်သာမန်သရုပ်္ဆာကဘာသစ္စာဒုက္ခဒုက္ခရှင်သာမန်ကသိရတာဩဒါနှစ်ခုကိုသိတာကမကတာခင်ဗျားတို့သံဃာမမရောက်ပါနဲ့ဆိုလို့ဘုရားရခင်ဗျာဒါကြောင့်ဒီတရားမျိုးကိုနာရမှာဩမညာဘုညာဆိုင်နိုင်တယ်ဆိုတာကအဲ့ဒီလိုဒီကောင်ဖြူပြီးသားပုံညာကြီးသွားခင်းပေါ်ကြ။ဒါပြန်ခင်ဗျားတို့ကဲမဲ့ယူမဲ့သဘောဘာဒီပါလိမ့်မလို့ဆိုတာမဲ့ခင်။ဒီမဲ့ညာမဲ့တရားဓမ္မတို့။တခြားတရားဟုတ်သေးရဲ့။ငါကအပေရောက်အောင်လုပ်နေတယ်ဒီဟာရယောက်ဒီကောအမဲရအညစ်ကြီးကရောက်အောင်လုပ်။အခုနေပြန်ရောက်အောင်ပို့ပါတော့အဖြူကပို့။ပေါ်ကြ။ဘယ်လိုပို့မလဲ။အဖြူကပို့မယ်ဆိုတာသိကြဘူးလား။ဒါရင်ဒါဖြင့်အော်ဒီကိုယ်တော့အမဲလေးတို့အင်္ဂလာတော့ကအဲသားတွေခွက်လာကြရပြည်တွေခွက်လာကြရသေးလေးကလေးတော့ပြင်တဲ့စိတ်နဲ့လမ်းမှာညောင်းတာလေးတွေကိုအဲတရားမို့သာလားလေမလုံးမှုတွေထဲမှာဆိုတဲ့စိတ်ပြက်လုံးလေးတွေဆိုတဲ့သမှုရိယာလေးတွေအခုချိန်မှာရှိသေးရဲ့ဘယ်နဲ့ညာရောက်နေတဲ့ချိန်မှာဟုတ်တာလေးကလည်းဩအခုချိန်မှာသမှုရိယာချုပ်နေတာပါလားဆိုပြီးကြတာမဖြစ်ဘဲနဲ့ချုပ်နေတယ်တဘောမဖြစ်ဘဲနဲ့ချုပ်နေတယ်တဘောကအဲ့ဒီလိုသိတာမှတ်လိုက်ကြစမ်းပါဒကာဓမ္မတို့တဲ့ဒီအချိန်မှာသစ္စာ၄ပါးသိတဲ့သစ္စာဉာဏ်ရပါတယ်မှန်ပါသစ္စာ၄ပါးပြည့်သွားပြီမှန်ပါပြည့်ခဲ့ပြီလားပြည့်ပါသစ္စာ၄ပါးသိတယ်ဗါတဲ့ဒါပဲစင်ရတာသိတာလို့စင်ရတာအမှန်ကိုသင်္ခါရမှန်ကိုသိတာကသင်္ခါရမှန်ကဒုက္ခသစ္စာသိတာကမဂ္ဂသစ္စာသဘောကျစေတီခင်္နာမှန်ကိုသိတာခင်္နာမှန်ကသိတာကမဂ္ဂသစ္စာသဘောကျရှိတာခင်္နာတွေဟာရှိတယ်အခုချိန်က
င်းတော့ဖြင့်ခင်လုံးတွေမရှိဘူးလို့ပြီးသွားတဲ့ဥစ္စာကလည်းခင်လုံးတွေအခုရှိမှရှိသေးရဲ့မရှိပါဘူးမရှိရခင်လုံးချုပ်သွားတာကဘာသစ္စာရှိပါလားအဲ့ဒါသိလိုက်ကြတာကမှန်ပါတယ်တခါတည်းတခါတော့မှလည်းမှားတဲ့သစ္စာလေးပါးကိုတပြိုင်တည်းဉာဏ်ကသိသွားဉာဏ်ကသိသွားညာသိသွားတယ်ဆိုတော့ပေါ်ကြတို့တော့လေတဲ့ဗျာသစ္စာဉာဏ်ဖြစ်နေတော့ဉာဏ်သာတုံးသေးတယ်လို့ဘောင်းနေရဖတ်လိုက်ပါဘာလဲတော့ဉာဏ်သာတုံးဉာဏ်သာတုံးနေတော့ဓမ္မတော့အဆုံးကြဘူးမနိုင်သေးဘူးဟုတ်ပါဘူးဒါကြောင့်ပရိက္ခဏညာမေတ္တာသစ္စာဣဒံဒုက္ခဣဒံဒုက္ခသမုဒိယဣဒံဒုက္ခနိရောဓဣဒံဒုက္ခနိရောဓကာမဏိပိဋိဓာတိယထာဘုဒ္ဓဉာဏံသစ္စာဉာဏံနာမယထာဘုဒ္ဓဟုတ်တိုင်းမှဆိုတော့ခန္ဓာထဲမှာအော်ရှင်းရတာမှန်ကိုယ်လည်းခန္ဓာကခန္ဓာလေးကလည်းသိရစာသိနေလို့တော့မရဘူးယထာဘုဒ္ဓပါနေတာဘူးဒီတန်တို့ကဉာဏ်ဣတန်တို့ကဉာဏ်ကာမိပရိဓာရိအရိယသစ္စာယထာဘုဒ္ဓဉာဏံသစ္စာဉာဏံနာမယထာဘုဒ္ဓထဲဟုတ်ပါတယ်ဒီတိုင်းစာရေးရေးထားတာမယူနေမင်းတို့သာသာပေါ်တော့မှုသိဖို့အရေးကြီးတယ်အခုကပြောနေရတာပေါ်တော့ပြောတယ်ဟုတ်ပါဘူးခင်ဗျားတို့ကြောင်းတယ်ဆိုတော့ရှင်ရှင်ရှင်းရတာမှန်ပဲဟုတ်ပါဘူးမသိဘူးလားသိပါဘူးအဲ့ဒါပေါ်တော့မသိဒါဟုတ်တယ်မှန်တယ်သိတာဟုတ်ပါဘူးဒါမှသိတာကမှတ်ထားတာသိမကွာဘူးလားဟုတ်ပါဘူးဒါကဗာညာလုံးတို့မေးရတာရတာဘူးကြဟုတ်တယ်မှန်ဆိုရှင်းရုံကိုသိလိုက်ဒါကမှလည်းပဲရှင်းသိတာကျေရုံကိုသိရသဘောပါကြတကယ်ကြောင်းမြင်တဲ့သဘောလေးရလေတရားဓမ္မတို့တဏှာသမှုတရားလေးမဟုတ်လားဗျာဟုတ်ပါဘူးဟောဘယ်နဲ့ကြောင်းမြင်တာတော့ဆိုတော့ဩခင်တော့လို့ပေါ့ဗျာအဲ့ဒီခင်တာမှန်လေးကိုလေခင်ဗျားတို့ကဘာလို့อ่ะသိရပါဘူးဒါပေခင်တာမှန်ကဘာသစ္စာသိရပါဘူးအဲသိတာကနေကြအဲ့တော့ဘုရားဓမ္မတွေအမှန်လေးပဲသိသွားပြီတဲ့အခုသိတဲ့အချိန်မှာခင်ဗျာမှန်လေးဟာခင်တတ်တဲ့သဘောလေးဟာကမညာလာတော့သူရှိသေးမရှိပါဘူးမရှိတော့ခင်တဲ့သဘောလေးချုပ်သွားတယ်သိရတယ်အဲ့ဒီချုပ်သွားတာလေးကဘာသစ္စာမရှိပါဘူးအဲ့ချုပ်မှန်းသိတာမရှိပါဘူးဒါကျင်သစ္စာလေးပါးကိုခင်ဗျားတို့သစ္စာဉာဏ်နဲ့သိပါဘူးသဘောကြသစ္စာလေးပါးမသိသေးဘူးလားသိပါဘူးဒါကဉာဏ်ခေါ်ကြအဲ့ဒါသာဖတ်တယ်နဲ့ကိုယ်ခန္ဓာဖြစ်စဉ်အတွေ့နဲ့ကိုယ်ပေါ်ကိုယ်ဝကိုယ်ချမ်းသာချမ်းသာသာဖတ်တယ်ကဟဲ့ရောက်သူ့ဘောဖတ်တာမှမဟုတ်ဘူးသိပါဘူးဒါရောက်သူ့ဘောကြည့်ရတာညစ်ချင်းနဲ့ငါသူများမော်ရအောင်ကြွားရအောင်လူပုံနဲ့မပြောရအောင်ဆိုပြီးမန်နဲ့ဖတ်ချင်ပါဟုတ်လားကြွားလုံးဝါလုံးကိုအလိုရှိလို့ဖတ်ကျင်ပါနေတော့အငြင်းချင်းနဲ့ဖတ်နေတာပါဖြစ်နိုင်လားဒီလိုတော့မဖြစ်နိုင်ဘူးတဲ့ဒါတော့ဖြင့်အငြင်းချင်းဖြူဆုံးမှုသစ္စာသွင်းရမယ်ဆိုတာကိုပါသူကအငြင်းချင်းနဲ့သစ္စာရှာနေပါအဲ့ဒါသစ္စာရဲ့တွေ့ပါမလားမတွေ့ပါဘူးရှင်းမလားရှင်းပါဘူးတော်စကားကြောင့်ဉာဏ်နဲ့ငါပြောတာမဟုတ်ရမလားဆိုတော့အညစ်ကြေးထူရတဲ့ဇန်သာဘိညာဉ်ဉာဏ်တော့ဘဝတည်းတိုးသွားဆိုပါဟုတ်လားဒီကလေးစေကဝဲလာပြီးဒီကလာပုံနေတဲ့ထိုးထားတော့ညစ်တယ်ညစ်တာပေါ့ပါဒီလိုမျိုးပဲရှင်းပါရှင်းကြအဲဒီလေးဘယ်ဉာဏ်ရပါလဲသစ္စာပါအဲသစ္စာဉာဏ်ဟာအခုကြောင်းတိုင်းကြောင်းတိုင်းခင်ဗျားတို့လေးညာလေးညာရပါပါအရိယာဘုကြောင်းတိုင်းကြောင်းတိုင်းကြည့်ရပါဘုရားအထေကြီးကဒုက္ခသစ္စာကြောင်းရင်တဲ့သဘောကသမုဒိယရပါကြောင်းမှန်သိတာကမှန်ပါပါကြောင်းမှန်သိလို့သမုဒိယချုပ်သွားတာကမှန်ပါပါဒီလိုဒီလိုသိပေးလို့ရှိရင်ဖြင့်ဒီသိလေးချက်ဟာခန္ဓာကိုယ်ရမှာတခါတော့သွားပြီးဖြူးနေတော့မှသွားပြီးဆေးဆွဲတာပဲမမရင်းပြီရင်းပါသိသေးတော့ဒကာဓမ္မတို့သစ္စာဉာဏ်ကသိဆွဲပြီမမမောင်နေရင်းပြီဘယ်ဉာဏ်ကသိဆွဲပါသစ္စာဉာဏ်ကသိဆွဲပါအဲသစ္စာဉာဏ်ကသိဆွဲပြီနော်ဘာကြောင့်လို့ဆိုတော့စိတ်တရားဘဝင်စိတ်ပဲငကွာခံရှိနေတယ်ဘဝင်စိတ်ပေါ်မှာမိဂတ္တဆာပဲသွားပြီးသိဆွဲတယ်ဘဝင်စိတ်ဆိုတော့ပင်ကိုယ်ကဖြူနေပါတယ်ခင်ဗျားတို့အိတ်တဲ့စိတ်ပါအဲ့ဒီဆေးရကဘဝမရှိစင်ဘူးလားအဲ့ဒီအိပ်ပြောနေတဲ့ဘဝင်စိတ်ဟာဒကာဓမ္မသူရှုမှုရှိုင်းမှုအလုပ်ပဲလုပ်တယ်ဓမ္မစာကျင်တဲ့သဘောလားသိလားဘုရားငှို့ခြင်းစောင့်ခြင်းတဲ့သဘောလားအဲ့
အဲ့ဒီအဲ့ရှူတဲ့စိတ်တဲ့စိတ်ကဘဝင်စိတ်ကလုံနေတော့အဲ့တဲ့ဘဝင်စိတ်ကလုံနေတော့ဘဝဖြူးမဖြူးဖြူးပါဘာသာသာဘဝကြီးကျင်းလာတယ်မှန်ပါအဲ့ဒီဖြူးတဲ့အချိန်မှာဆေးဆိုးပါမှန်ပါဖြူးတဲ့အချိန်မှာသစ္စာညံ့ကုန်ပြီမှန်ပါဒါကြောင့်ဖြူးနေတဲ့ကိုညံ့တဲ့ဆေးဆိုးမှန်ပါဘောင်းတဲ့ပဲအချိန်မှာဖြူးတဲ့အချိန်မှာညံ့တဲ့ဆေးဆိုးရမယ်ဆိုတော့သိကြပါလားသိပါပါတခေါက်ပြန်ပြောပါဦးမယ်တဲ့ခင်ဗျားတို့ကဲရိယာကိုကလေးကသမဲဆာလာတယ်ဆိုရပါတယ်သမဲဆာလာတော့သမဲဆာလာဒုက္ခလာဒုက္ခလာလို့ကိုပေါ်မင်းနေကိုမလို့ပါဘူးဆာလာလို့ဖြစ်တဲ့ဒုက္ခမှန်ပါအော်ဒါရိယာခန္ဓာကိုယ်လေးကပါသစ္စာပြဒုက္ခပါပါအဲဆာပြန်လိုက်ရှင်အော်ဒုက္ခသစ္စာပြပြန်ပြီဆိုတော့ညာနေနောက်ပဲလိုက်မှန်ပါတော်ကြာသာရတဲ့သာရရုပ်ကလေးအားကတခါညွှန်းညွှန်းမလာဘူးလားအဲ့ဒီညွှန်းတဲ့ရုပ်ကလေးကလို့ရှင်ပါသေးသလားဒုက္ခသစ္စာပဲဆိုပြီးဒီကလာသူကဒုက္ခသစ္စာသိတဲ့ကအဲ့လိုဓမ္မတွေဒီချိန်မှာသာပြီးနေတဲ့ကြရင်ကျွန်းမဇမရဲ့ဆိုတဲ့သမှုရသစ္စာလာလည်းမြန်မြန်သိအောင်လုပ်ပါကျွေးမဓမ္မရဲ့ဆိုတော့ဗာသစ္စာအဲဟာဒါသမုဒိယသစ္စာလာပြန်ပြီလို့မကတိပြေမှန်ပါရှင်းမလားရှင်းပါသစ္စာဘဏ္ဍာပိုင်သွားပါပါပြီးနေပြီးနေတဲ့ခိုက်တပါပဲတဲ့ပြီးနေတဲ့အချိန်လေးမှာသံမောတိတ်တဲ့စိတ်ရှိသေးရဲ့ရှင်းပါအဲဒါလေးကဘာပါလဲမြေရကသစ္စာကိုလည်းသိပြပါ။ဟောသာလမောတိတ်စိတ်ချုပ်သွားပြီလို့သိပေ။အဲဒီသိသေးတာကဘာပါလဲ။မြေရကသစ္စာချုပ်သွားတာကမြေရကသစ္စာသိတာကမကတိ။ရှင်းညာ။ဒါခင်ဗျားတို့အရိယာဘုရားတစ်ခုတစ်ခုပေါ်တိုင်းပေါ်တိုင်းပေါ်ဗျာ။သိနေမယ်ဆိုလို့ရှင်းတယ်သစ္စာ၄ချက်ပေါ်တိုင်းပေါ်တိုင်းသိ။ပေါ်တိုင်းပေါ်တိုင်းသိတာကသစ္စာကိုသိနေသောကြောင့်ပါညာခေါ်ကြ။သစ္စာကိုသိနေတော့ကြောင်သစ္စာကြောင့်ကိုမတတ်နိုင်ဘူးဒီကရမသစ္စာသေးကြောင်ပြောနေရတယ်ရင်းကြီးလားသစ္စာကအခုကပေါ်ရင်ပေါ်ရင်သိမှသာလဲသစ္စာညာဖြစ်မှာဘူးစာရင်းရှိတာသိနေလို့သစ္စာညာကမဖြစ်ပါဘူးဒါဖြင့်စာရင်းမှာဒုက္ခသစ္စာရှိသလားမရှိပါဘူးစာရင်းမှာသမှုရသစ္စာရှိသလားမရှိပါဘူးစာရင်းမှာနေရောက်ရှိမရှိပါဘူးရှိပါဘူးဆော်ရဲမှာမက်ကိုက်ရှိတယ်မရှိပါဘူးရှိတာပါလေလို့ဆိုတော့မှတ်တမ်းတွေတော့ရှိနေမယ်သစ္စာအမှန်တွေတော့မရှိဘူးမှန်ပါသဘောကျဒါပြန်ခင်ဗျားတို့ခန္ဓာကိုယ်ကဒုက္ခသစ္စာအမူအရာပြောင်းတိုင်းပြောင်းတိုင်းခင်ဗျားတို့သိပေးနေလို့ရှိရင်ခင်ဗျားသစ္စာညာဧကံရတာပဲဆိုတာသုံးချက်ရှားပါမှန်ပါညာတော့ဖြင့်ဒကာဓမ္မတို့သမုဒိယသစ္စာသိပေါ်တိုင်းသိပြန်တာမက်ကသစ္စာပဲဒုက္ခသစ္စာပေါ်ရင်သိပြန်ပါဘုရားသမှုရချုပ်တိုင်းသိပြန်ပါဘုရားအဲသစ္စာလေးပါးပြည့်သေးဘူးလားပြည့်ပါဘူးချုပ်တိုင်းသိရကချုပ်တော်ကနေရသစ္စာသိတာကမကသစ္စာသဘောကျလားဒီလိုသိတဲ့ဉာဏ်ပိုင်းဉာဏ်ခေါ်ကြပါသစ္စာဉာဏ်မရှိသေးတဲ့ကိစ္စဉာဏ်အလောက်ကိုမလို့ပါဘူးရင်းမြို့လားကဲနတ်ရှင်မှာကိစ္စဉာဏ်ပြောသူပါ